ေရေပေါ်တရုတ်နိုင်ငံရဲ့ယန္တိချက်ကိုကုလသမဂ္ဂဆိုင်ရာတင်ပြခဲ့ရုံတရုတ်နိုင်ငံအမေရိကန်ကိုယ်စားလှယ်နဲ့စွစ်ဇာလန်အခြေဆိုင်အခြားနိုင်ငံကဖွဲ့စည်းကိုယ်စားလှယ်ချိန်ကဇွန်လ28ရက်နေ့ကကျင်းပတဲ့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီ53ပြည်မြောက်အစည်းအဝေးမှာပြောကြားခဲ့ပါတယ်လူခေတ်တဲ့ပေါင်း30ကကမ္ဘာလူ့ခွင့်ရေးညီလာခံမှာဗီယက်နမ်ကျင်းပချက်နဲ့လှုပ်ဆောင်ချက်အစည်းအဝေးကိုတည်ပြုခဲ့ပြီးတော့နိုင်ငံကအသက်ဝင်ရေးကတိကဝတ်တွေခြေလှမ်းသစ်ရှောင်ရမ်းလူ့ခွင့်ရေးလုပ်ငန်းတွေလက်တွေ့တိုးတက်မှုရရှိနိုင်စေရေးနိုင်ငံကပူးပေါင်းဆောင်ရွက်မှုနဲ့စီးလုံးညီညွတ်မှုကိုပုံမှန်ဆက်လက်ကြိုးပမ်းဆောင်ရွက်သွားရန်တန်လျင်နဲ့ခြားခဲ့ကြကြောင်းချင်းပြီကပြောကြားခဲ့ပါတယ်။တရုတ်နိုင်ငံအနေနဲ့နိုင်ငံကအသက်ဝန်စီးလုံးညီညွတ်ရေးကိုအစဉ်အမြဲမမိတ်မတော့ခိုင်မာစွာဆောင်ရွက်သွားရမှာဖြစ်ကြောင်းလူသားမျိုးတွေ AFDU အမြအသက်ဝန်တည်ဆောက်ရေးကိုတွန်းအားပေးပြီးတော့ပုံမှန်တရားခတ်ပါတယ်ကပါစီအထူးတမတ်တည်ဆောက်သွားရမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။နိုင်ငံကလူ့ခွင့်ရေးကောင်းမွန်စွာကွန်ပျူတာတက်အောင်တွန်းအားပေးဆောင်ရွက်ရမှာလူအသီးမှာကွဲပြားမှုဟုတ်တဲ့စီးလုံးညီညွတ်မှုထိတ်တန့်ရင်ဆိုင်မှုဟုတ်တဲ့ပူးပေါင်းဆောင်ရွက်မှုတာဖြစ်ကြောင်းချိန်ကြီးကလေးထားပြောကြားခဲ့ပါတယ်။တတိမက္ကလပညာရှင်တဦးရဲ့အစီရင်ခံစာမှာပြောကြားခဲ့သလိုပဲနိုင်ငံကစီးလုံးညီညွတ်ရေးဟာအခွင့်အရေးတရက်တာမဟုတ်တဲ့ပဲနဲ့တာဝန်တရားတရက်လည်းဖြစ်ကြောင်းတရုတ်နိုင်ငံအနေနဲ့နိုင်ငံအသီးကကုလသမဂ္ဂပြည်ရင်စာတမ်းပိုင်းရွေးချယ်တဲ့ဘူဝါဒတွေကိုနိုင်ငံကြားရန်တဲ့လူညီညာရှိမှုနဲ့အပြန်အလှန်လေးစားမှုကိုအခြေခံပြီးတော့လူ့ခွင့်ရေးကဏ္ဍပူးပေါင်းကလေးဆောင်ရွက်မှုတွေကိုပြုလုပ်သွားကြရင်လူ့ခွင့်ရေးနိုင်ငံရေးအသွင်ပြောင်းခြင်းအသုံးချကြရအသွင်ပြောင်းခြင်းကိုအတူတကွဆက်တင်ပြီးတော့နိုင်ငံကလူ့ခွင့်ရေးကောင်းမွန်စွာပုံပြတော့တဲ့ရေးလက်တွေ့အကျိုးဆောင်ကြရင်တက်တို့ကြောင့်ပြောကြားခဲ့ပါတယ်ရှင်